ီနေ့မှကကြတော့ဆရာတို့ဒီ2023ရဲ့နောက်ဆုံး question ပေါ့နော် major 21 question လေးကိုစပြီးတော့တွားမယ်အဲ့တော့တွားတဲ့အခါမှာ number 1 question ဟာဆိုလို့ရှိရင်ဆရာတို့ battle နဲ့အသက်ဆိုင်တဲ့မိကုံတစ်ခုလို့ပြောလို့ရပါတယ်ဒီမှာဆိုလို့ရှိရင်ဆရာတို့က battle နှစ်ခုပေးထားပါတယ် battle ace နဲ့ battle 1 battle ace နဲ့ battle 1တို့ရဲ့ component battle လीBattle C ဖြစ်ရတနည်းအားဖြင့်ဆရာတို့က Ace Force Y Force ရဲ့ Resonant Force ဆိုရင် Z ဖြစ်ရမယ်တဲ့အဲ့ဒီအတွက်ကိုဆရာတို့ကဘာလို့ခိုင်းလဲဆိုလို့ရှိရင်ပုံဆွဲခိုင်းပါတယ်အဲ့တော့ပုံဆွဲခိုင်းတဲ့အခါမှာဆိုလို့ရှိရင်ဆရာတို့ကသူ့ဒီပထမ method ကိုကြည့်မယ်ဆိုရင် Divot လေး method ကိုလိုက်နိုင်ခြင်းရှိလားဆိုရင်မရှိပါဘူး Ace ကနေပြီးဆရာတို့ဒီလိုထွက်သွားမှာကတကြောင် Y ကနေပြီးတော့ဒီလိုထွက်သွားမယ်ဆိုရင်သူ့ရဲ့ Resonant Battle ကဆရာတို့ဒီလိုဖြစ်ရမှာပါဒါကြောင့်မို့သူကမှားတယ်အဲ့တော့ A လဲမှားတယ်ဆိုလို့ရှိရင်ဆရာတို့ B လဲမှားတယ်လို့ပြောလို့ရတယ် B ကလည်းပဲသူ့ပုံစံအတိုင်းပဲမြားကောင်းကြီးကဖြောင်းဖြန်ဖြစ်ထားတယ်အတွက်ကြောင့်ကဲဒါဆိုရင်ဆရာတို့ C ကိုကြည့်ရအောင် C မှာကျတော့ဆရာတို့က different day method ကိုလိုက်နိုင်ခြင်းရှိလားမရှိလားဆိုတော့ Ace ကအရင်ဆုံးဒီလိုသွားတယ်အဲ့ဒါပြီးရင် Y ကဒီလိုမျိုးသွားတယ်ဒါဆို different day method ကိုလိုက်နိုင်ပြီဒါပေမဲ့ resonant factor ကိုဆွဲတဲ့အခါမှာဆရာတို့ Ace ကနေပြီးတော့ Y ကိုဆက်ပြီးဆွဲပြရပါတယ်အဲ့တော့ဆက်ဆွဲတဲ့အခါမှာ x ကနေပြီးတော့ y ကိုတွားရမြားကောင်းကိုပေါ်ပြရတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ဒီကပုံ c ကတော့မဖြစ်နိုင်ပါဘူးပုံ c ကမှားပါတယ်ဒါကြောင့်မို့သူရဲ့ correct answer က d ပါဒါကဆရာတို့ different day method လို့ခေါ်ပါတယ် x ကအရင်ဆုံးသွားမယ်အဲ့တော့ x ရဲ့ခေါင်းနဲ့ y ရဲ့အမီးနဲ့ဆက်မယ်အဲ့တော့ဆက်ပြီးပြီဆိုလို့ရှိရင်ဆရာတို့က x ရဲ့အမီးနဲ့ y ရဲ့ခေါင်းနဲ့ကိုပြန်ပြီးတော့ဘာလို့ပြရလဲဆိုလို့ရှိရင်ဆက်ပြရပါတယ်အဲ့ကြမှာလည်းဆရာတို့က resonant force or resonant factor ကိုရရှိမှာပဲဖြစ်ပါတယ်။ဒါကြောင့်မို့ correct answer ကို D လို့ယူပါခြင်းပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်ဆရာတို့ question number 2မှာကကြတော့ an object fall towards the surface of the earth. ဝိတုရကဆိုလို့ရှိရင်မြေပြင်ကိုပြုတ်ကျလာတယ်။အဲ့လိုပြုတ်ကျလာတဲ့အခါမှာ the object is falling at its terminal velocity. ဒီဝိတုရဆိုရင် terminal velocity ကိုရောက်သွားတယ်။တတိယဖြစ် velocity ဒီ constant ဖြစ်သွားပါ။ velocity ဒီ constant ဆိုလို့ရှိရင် acceleration ဒီ0acceleration 0ဆိုလို့ရှိရင်သူ့ဘောမှာတက်ရောက်တဲ့ force မှန်များအကုန်လုံးက0ပါပဲ။တနည်းအားဖြင့် balance ဖြစ်သွားတယ်လို့ပြောလို့ရတယ်ပေါ့နော်။အဲ့တော့ A မှာကျတော့ there is air resistance and acceleration of object is negative ဆိုတော့ acceleration negative ဖြစ်သွားတာမှားတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဆရာတို့ကပြုတ်ကျလာတဲ့အရာဝတ္ထုမှာဆိုလို့ရှိရင်နောက်ဆုံးအဆင့်မှသည်သူ့ဘောမှာတက်ရောက်နေတဲ့ weight အလေးချိန်နဲ့အဲ့ဒီ weight ကိုပြန်ပြီးတော့ oppose ပြန်လုပ်ပေးမယ်။air resistance နှစ်ခုက equal ညီသွားမှသာလေဆရာတို့ကဖေးရအောင်ရောက်မှလေဆိုလို့ရှိရင် terminal velocity ကိုရောက်မှလို့ပြောလို့ရတယ်ဒါကြောင့်မို့ဆရာတို့က air resistance ကို acceleration ကိုမရှိတော့တဲ့အချိန်တော့ပြောလို့ရပါတယ်ဒါကြောင့်မို့ဆရာတို့ကသူ့ရဲ့ correct answer ကိုဖြည့်မယ်ဆိုရင် b လို့ဖြည့်ပြရပါလိမ့်ကဲအဲ့ဒါပြီးပြီဆိုလို့ရှိရင်ဆရာတို့ကနောက်တစ်ခု number 3ပေါ့ number 3ကကြတော့ the graph represents the motion of a vehicle ဒီအားကယာဉ်တစ်ခုရဲ့ရွေလျားသွားလာမှုကိုဖော်ပြတဲ့ speed diagram ပါအဲ့တော့ speed diagram မှာကဆရာတို့ကသူ့နှစ်ပိုင်းရှိပါတယ် speed diagram ရဲ့ slope ကိုရှာမယ်ဆိုလို့ရှိရင် acceleration ကိုရပြီးတော့ speed diagram ရဲ့ area angle ကိုရှာမယ်ဆိုလို့ရှိရင် distance travel ကိုရတယ်ဒါကြောင့်မို့လို့ဆရာတို့က 1/2 into base into height ပေါ့400 times 20ဒါကြောင့်မို့ဆရာတို့ကဘယ်လောက်ရမလဲဆိုလို့ရှိရင် 4000 ညပါလိမ့်4000 meter ဒါကြောင့်မို့ဆရာတို့က correct answer က C အဲ့ဒီမှာမှားတတ်တာကရိုးရိုးတက်ပြီးတော့20နဲ့ဆရာတို့ဒီက400နဲ့သွားပြီးမြှောက်တတ်တယ်ဒါပေမဲ့မှားတယ်အဓိကကဆရာတို့ area under the graph ကိုအဓိကအဖြစ်အသုံးပြုပေးရမှာပဲဖြစ်ပါတယ်ဆရာတို့ question number 4မှာကကြတော့ on the earth ဆရာတို့ကဘာပေါ်မှာဆိုလို့ရှိရင် spring strap by 5 cm one mass of 3 kg suspended from one earth ဆရာတို့ပြောမယ်ဆိုလို့ရှိရင် spring ရဲ့အစွန်တစ်ဖက်မှာနော် spring ရဲ့အစွန်တစ်ဖက်မှာ3 kg ရှိတဲ့အတုံးလေးတုံးကိုဘာဖြစ်ထားမလဲဆိုရင်ချိတ်ထားမယ်ချိတ်ထားဒါဆိုလို့ရှိရင်ချိတ်ထားမယ်ဆိုလို့ရှိရင်ဒီ spring လေးရဲ့အရှေ့ဟာဘလောက်ကို stretch ဖြစ်သွားလဲဆိုလို့ရှိရင်ထားပါတော့ 5 cm ကို stretch ဖြစ်သွားတယ်အဲ့တော့ဆရာတို့လားဘာမှအိုက်တမ်းပဲတော့ပြန်လုပ်မယ် gravitational force on the moon လာပေါ်မှာဆိုလို့ရှိရင်သူ့ရဲ့ gravitational field strength ကကျတော့ 1.6 ဖြစ်မယ်။ third of the earth ကဘာရဲ့6ပုံပုံတစ်ပုံမှရှိမယ်ဆိုလို့ရှိရင် which mass on the moon
တတိယဖြစ်ဆရာတို့ကကဘာပေါ်မှာဆိုလို့ရှိရင်ဒါသူ3ကီလိုဂရမ်လုံးလေးကိုချိန်တာက5စင်တီမီတာ stretch ဖြစ်သွားတယ်ဆိုရင်လပေါ်မှာလည်းပဲသူက5စင်တီမီတာပဲ stretch ဖြစ်နေတာဒါပေမဲ့ mass ကတော့ချိန်နေတာလပေါ်မှာဘာဖြစ်ရမလဲဆိုရင်များပေးရလိမ့်မယ်များပေးရလိမ့်ဘာကြောင့်ဆရာတို့ကများပေးရမှာလဲလို့ပြောတာလဲဆိုလို့ရှိရင်သူ့ရဲ့ gravitational field strength ကနည်းနေလို့ကဲဒါဆိုရင်ဆရာတို့စဉ်းစားကြည့်မယ်ကွာအကဘာပေါ်မှာဆိုလို့ရှိရင်သူ့ရဲ့ဒီ mass ကဘယ်လောက်လဲဆိုလို့ရှိရင်ကမ္ဘာပေါ်မှာ mass က0.3 3.0 kg အဲ့တော့ g ကတော့ဆရာတို့ဘယ်လောက်နဲ့တွက်မလဲဆိုလို့ရှိရင်သူ့9.8နဲ့ပဲတွက်မှာပေါ့နော် 9.8 meter per second square ဒါဆိုသူ့ရဲ့ weight ကိုဆရာတို့စပြီးတော့ရှာကြည့်မယ် 3 c square to mg အရ mass ကကျတော့3.0 times g တန်ဖိုးကကျတော့ဆရာတို့က9.8ဒါဆိုရင်ဆရာတို့သူ့ကိုမြောက်ကြည့်မယ် 9.8 times 3အဲ့တော့9.8နဲ့3နဲ့မြောက်မယ်ဆိုလို့ရှိရင်ဆရာတို့က 29.4 ရဟုတ်ပြီဒါပေမဲ့သူက same extension နဲ့ extension တူရင်လည်းဆိုရင်ဒီအလေးချိန်ကဆရာတို့ constant တစ်ခုအနေနဲ့ယူပါအဲ့ဒါဆိုလို့ရှိရင်ဆရာတို့ moon ကိုပြန်ခေါ်moon ကိုပြန်ခေါ်တဲ့အခါမှာ moon ပေါ်မှာရှိတဲ့ mass ကိုပြန်ရှာအဲ့တော့ m equal to w by g နဲ့ဆရာတို့တွက်ပြရဒါပေမဲ့လာပေါ်မှာရှိတဲ့ဒွဲဆွဲစာကဘာပေါ်မှာရှိတဲ့ဒွဲဆွဲစာလဲ6ပုံပုံတစ်ပုံဆိုတော့ဆရာတို့ g တန်မှု9.8ကို6နဲ့စာကြည့် 9.8 divided by 6ဒါဆိုလို့ရှိရင် 1.63 ပေါ့ 1.6 လို့ပဲယူလိုက်ပါပေါ့နော် meter per second square ကဲဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့ weight ကဒီဟာကိုပြန်ပြီးတော့သုံးမယ် 29.4 divided by 1.6 ကဲဒါဆိုရင်ဆရာတို့သူ့ကိုရှင်းကြည့်မယ်ဆိုရင် 29.4 divided by 1.6 ရှင်းနိုင်မယ်ဆိုလို့ရှိရင် 18.375 18.375 ဆိုတော့ဆရာတို့ကအနည်းဆက်ဆုံးယူမယ်ဆိုလို့ရှိရင်ဘာလို့ယူလို့ရလဲဆိုလို့ရှိရင် 18 လို့ယူလို့ရပါတယ်ဒါကြောင့်မို့ဆရာတို့ကသူ့ရဲ့ correct answer ကိုဒီလိုပြောပြရပါလိမ့်မယ် extension ပြောင်းရမလားဆိုလို့ရှိရင်တော့မပြောင်းရပါဘူးသူက same extension လို့လည်းပြောထားတယ် same extension ဆိုရင် change data က weight ကဘာဖြစ်နေရမလဲဆိုလို့ရှိရင်တူနေရလိမ့်မယ်ဒါကြောင့်မို့ဆရာကဒီအပေါ်လေးမှာထပ်ပြီးတော့မှတ်ပေးတာပဲ same weight တူပါလိမ့်မယ်ဒါဆိုလို့ရှိရင် mass term ကိုအစ်ပြန်ပြီးတော့ရှာပေးရပါလိမ့်မယ်အဲ့တော့ question number 5မှာကကျတော့ a shark river pool rise into a dish and hang from the spring valley spring valley မှာတိုက်တာကအများစုဆရာတို့ဘာကိုတိုက်လဲဆိုလို့ရှိရင် weight ကိုတိုက်ပါတယ်เนาะ spring valley ဟာဆိုလို့ရှိရင် weight ကိုတိုက်နေ digital valley ဟာဆိုလို့ရှိရင် mass ကိုတိုက်ပါတယ်ဒါဆိုလို့ရှိရင် तू ကပြောထားတာကဘာပြောထားလဲဆိုရင် a customer by surface တော့ဆိုတော့ဒီမှာကဆရာတို့ဆန်ရယ်เนาะ rice ပေါ့เนาะဆန်ရယ်နောက်ကကျတော့ဒီ pasture အတွက်ဆိုလို့ရှိရင်ね which quantity must be the same ね तू ညီရမယ်အချက်ကဘာလဲဆိုတော့အဓိက spring valley တိုင်းတာတာကိုဆရာတို့သိရပြီ spring valley တိုင်းတာတာအဓိကဘာကိုတိုင်းတာတာလဲဆိုရင် weight လို့ခေါ်တဲ့ quantity ကိုတိုင်းတာချက်ဖြစ်ပါတယ်ဒါကြောင့်မို့ number 5က correct answer က D ပါကဲအဲ့ဒါလည်းပြီးလဲပြီးတော့ဆရာတို့ကဒီမှာဆိုလို့ရှိရင် student determine the density of the irregular shape stone ကိုပြောထားတယ်အဲ့တော့ irregular shape stone ရဲ့ density ကိုရှာတဲ့အခါမှာ density ရဲ့ formula ကကြတော့ဆရာတို့အဓိကကသုံးပါမှာကဆရာတို့နှစ်ခုပဲရှိပါတယ်density လို့ကျင်းနေဆိုလို့ရှိရင် mass divided by volume ပေါ့နော် mass divided by volume ဆိုလို့ရှိရင်အခုဒီမှာပြထားတဲ့ measuring cylinder ဒီ irregularly shaped stone ရဲ့ volume ကိုရှာရမှာ measuring cylinder ကိုအသုံးပြုတယ်ဒါဆိုလို့ရှိရင်ဆရာတို့က mass ကိုရှာဖို့အတွက်ဆိုလို့ရှိရင်ဆရာတို့ဘာကိုသုံးမိရမလဲဆိုရင် valence ကိုသုံးမိရပါလိမ့်မယ်ဒါကြောင့်မလို့ which other apparatus လို့ပြောထားတယ်နောက်ထပ်ပစ္စည်းတစ်ခုဆိုတော့ဒီထဲမှာမပါတာဆိုတော့ဆရာတို့က valence တစ်ခုပဲရှိပါတယ်ဒါကြောင့်မို့ဆရာတို့ကချိန်ဝင်ကိုအဓိကအားဖြင့်အသုံးပြုပေးရမယ်လို့ပြောလို့ရပါတယ်အဲ့တော့ဆရာတို့က question number 7မှာကကျတော့ a train is traveling horizontally in a straight line ရထားတစ်စီးအောင်ဆိုလို့ရှိရင်ဆရာတို့အဖြောင့်အတိုင်းမောင်းလိုက်တယ်အဲ့ရထားပေါ်မှာဘာတင်ထားမလဲဆိုလို့ရှိရင်တော့ a board is on the table in the train ဒီရထားထဲမှာစောက်တအုပ်ကိုတင်ထားအဲ့တော့တင်ထားတဲ့အခါမှာဒီစောက်ပေါ်မှာတက်ရောက်တဲ့ force တွေကိုဖော်ပြထားပါတယ်အဲ့တော့ဆရာတို့ outward force နဲ့ downward force တနည်းအားဖြင့် contact force နဲ့ weight တွေကဒါ equal ဖြစ်မယ်
你在这讲的困难的苦，把路路压的是不是？干啥路路压的？欺骗路压？但是那些其他不露毛的嘞，喏，其他不露毛的，该好比第一些说其他意思吧，喏，其他意思吧的。按照其他方面写的，写了考虑的方法嘛，包在哪里是不是？第三类的物在哪？但是那些写了哇。第一，他忙的呀，对吧？没表白呢。第三，欧巴嘛，这样的呢，fresh and false 个，听到没有？答案呢？但是那些写的话，阿拉嘛听嘛讲，fresh and false 的，我就是不觉得呀呀耶，三节半路太刚太难的，喏，太刚太难的。写的第八首东西，写他个，波波为了写的，绵绵瓜没属于，喏。一下啦，步步为了明明多的是东西。第一下多也来讲来发片嘛的是东西。第三欧个 fresh 啊，新的。都到第一下多也啊，面上的三欧个了，哪管你不要发片的嘛的是，哪你妈给你？一下来就一年，喏，一下来就一年，一下来就一年嘛，这得对讲。第一下也多也无底价，再不发片的嘛的是东西。对耶，fresh 啊嘞，新的嘛。哎，了天光天来里面，A 手比较偏路，天光天来里面，大部分麻烦的，都要高人暗杀的，把路标了下来，是不是？写入 B 路标了下来，accelerating to the right of the tire，底部嘛，是不是？底部一样，no，底部一样，写入 acceleration 啊，to the right，下边前后，无敌的，大力的写，大力差别压力，no，给啥是不是？写入脑袋的苦，啥比较多吧？哎呀，脑袋里苦多没事不行，那边 A 加加了，diagram show for being living 加的，哎呀，嘛写了 weight go neglect 了它的，它苦经济也 being 的苦经济 weight go neglect 了它的 freely pivot，所以就那个 pivot 的方法在哪里？Which being is not equivalent 了表达，equilibrium 了表达，equilibrium 没撇掉了它的，哎呀，equilibrium 没撇掉好小孩呢。哎，那写入迪马索路线，moment 高路线呢？索路线 MC 关注 FD 呢？写入下来一点看嘛。迪马加索因 sis，迪马加来 sis 了，你呢？妈的，宝呢？达索路线达来呗追，达来呗追，索路线叫你呢？妈的，给达索路线写入迪马加写入 three，迪马加写入不老撇到有的时候 sis，达索路线写入那边 a 嘛呢？dc 嘛？啊，对呀，错到有标了呀？大家不都要搞来 s 那个 c 都标了呀？然后就是 an object of mass 1.2 kg is moving with a velocity of 2 meters per second when it is at on a force of 4 newton. 1.2 kg 是的，维度的话是不是？都木拉远你的，都有 velocity 啊，所以 2 meters per second 是吧？2 meters per second 的远你的维度的话，force 4 newton 等下一点，看吗？第一啊，维度啊是不是？The velocity of object increased to 5 meters per second in the same direction. 但是那些 forward time period or periods of time 加进去没的。但是那些写入下楼压的 formula 叫做 A is equal to m a 加里面那个啥比下楼压的楼，这里压的下个叫做 F is equal to delta P by T 压里面来啥比下楼压完的。没你的，是那些 F is equal to m a 加的 delta P 下来压完的。哎呦，F is equal to ma 是不是？A 你阿妈讲叫做 zero v minus u by t。它是不是六进来啊？八六进来是 t 五六进来。它是不是 m into v minus u divided by f 呢？zero 下积分。哎呦，下积分是不是 mass 加不了嘞？是不是 mass 加 1.2？哎呦，final 加 five initial 加 two divided by f 的么叫做 four。但是那些写的话，不拉皮不拉皮是吧？1.2 times 3 divided by 4是吧？皮也不拉皮，0.9。大家伙写的话都是 correct answer 的，A 都标了下来。但往往那些 F is equal to J B by D 呢，单独要没有啊，是不是？下来 D 皮别出来吧嘞？那所以写入 number 9 B 多少 B 不呢？哎呀，number 9 B 多少 B 是不是？写入 number 10呢，就稍微要记来吧。Number 10啊，叫做 which rule about the change of energy in the energy store must be correct。那是那些写了 energy store 算多少亩的库嘛？算表内的包山的，别包山那蛮还是比较美的。给他说那些写了 process A 个啥比较基本，所以 water panel to the high altitude 点呢？
ဆရာတို့ပြောရမယ်ဆိုလို့ရှိရင်ရေတွေ3000နဲ့ရေကာရာ3000စေအဲ့ဒီအပေါ်ကနေပြောဆရာတို့ရေတွေကိုဖောက်ချလိုက်အဲ့လိုဖောက်ချလိုက်တဲ့အခါမှာဒီရေကာရာရဲ့မဆိုလို့ရှိရင်ဆရာတို့ဒါကြီးကရေကာရာပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဒီရေကာရာရဲ့အတွင်းထဲမှာရှိနေတဲ့ရေတွေအဲ့ဒီရေတွေမှာဆိုလို့ရှိရင်ဆရာတို့ဘာသုံးလောင်ထားလဲဆိုလို့ရှိရင် gravitational potential energy သုံးလောင်ထားပါတယ်အဲ့ဒီအမြင့်ဆုံးမှာရှိနေဆိုလို့ရှိရင် gravitational potential energy ကဘာလို့ပြောလို့ရလဲဆိုရင်အများဆုံးကိုပြောလို့ရတယ်အဲ့တော့ဆရာတို့ကဒီမှာဆိုလို့ရှိရင် तू က pan stop ရှိမယ်ပိုင်လိုက်ပေါ့ကွာပြောရမယ်ဆိုရင် pan stop ရှိတယ်အဲ့ pan stop ကနေပြီးတော့ဆရာတို့ကဘာလုပ်မှာလဲဆိုလို့ရှိရင်ရေတွေကိုဖောက်ထုတ်နော်ဒါရေတွေကိုဆရာတို့ကဖောက်ထုတ်ဖောက်ထုတ်မှာဖြစ်တဲ့အတွက်ကြောင့် water pressure to the high altitude dam ဆိုတော့ဆရာတို့ correct answer ကအိမ်မာနေမှန်သွားပြီဘာကြောင့်လဲဆိုလို့ရှိရင်သူ့ရဲ့ energy store ကလည်းပဲ gravitational potential energy ဖြစ်ပြီးတော့သူ့ဟာဆိုလို့ရှိရင် energy တုံ့လောင်ခြင်းမှာ increase အများဆုံးကိုပြောလို့ရပါတယ်ဒါကြောင့်လို့ဆရာတို့ကတဲ့ correct answer က A လို့ပြောလို့ရပါတယ် Question number 11မှာကကျတော့ a woman saw man 50 kg has a 81 joules of kinetic energy တဲ့ဒါဆိုရင် mass တန်ကိုပေးထားတယ် ke တန်ကိုပေးထားတယ် half speed ဆိုတော့သူ့ရဲ့အမြန်နှုန်း v ကိုရှာခိုင်းတယ်လွှဲလိုက်တာ ke square to half mv square အဲ့တော့ ke square to half mv square နဲ့ရှာတဲ့အခါမှာအဓိကက v ကိုလိုချင်တာဖြစ်တဲ့အတွက်ကြောင့် square root of 2ke by m ဒါနဲ့ဆရာတို့ရှာလိုက်ရောပါပဲအဲ့တော့ရှာလိုက်တဲ့အခါမှာဆရာတို့ဘယ်လောက်ရမလဲဆိုလို့ရှိရင် 1.8 နီးပါးရမှာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ correct answer ဒီ c ပါဒါဆိုလို့ရှိရင်နောက်တစ်ခါကျတော့ a child ran at the stratosphere 4 times ဒီကလေးဟာဆိုလို့ရှိရင်ကလေးတစ်ယောက်ဟာဆိုလို့ရှိရင်လေကားကိုပြေးတတ်တာ4ချိန်ပြေးတတ်တယ်ဒါဆိုလို့ရှိရင်သူ့ရဲ့တစ်ချိန်ချင်းစီရဲ့နော်တစ်ချိန်ချင်းစီရဲ့ကြာချိန်ကိုပြေးတတ်တဲ့တစ်ချိန်ချင်းစီရဲ့ကြာချိန်ကိုရယ် record လုပ်တယ်အဲ့တော့ဘာဒီတေးမှမပေးထားဘူးပုံစံအတွက်ကိုဒါဆို theory နဲ့သက်ဆိုင်ပါဘူး which time is measure when the child useful power is greater useful power is greater power များဒါဆိုရင် power နဲ့သက်ဆိုင်တယ်ဒီမှာအောက်မှာပေးထားတိုင်းတိမ်ပေးထားတယ် p စီဘွဲ့လို့ w by t ဒါဆိုလို့ရှိရင် power နဲ့တိုင်းတိမ်ကံဆိုလို့ရှိရင် inversely proportional ပြောင်းမြန်အချိုးကျတယ်ပြောလို့ရအဲ့ power များမယ်ဆိုလို့ရှိရင်တိုင်းတိမ်ကံကြီးဘာဖြစ်လဲဆိုလို့ရှိရင်အ ਨੇ ဆုံးဖြစ်ရ power အများဆုံးလို့ပြောထားတယ် power အများဆုံးဆိုလို့ရှိရင်တိုင်းတိမ်ကံကြီး smallest အ ਨੇ ဆုံးဖြစ်ရပါတယ်ဒါကြောင့်မို့ဆိုရတော့သူ့ရဲ့ correct answer ဆို A ပါအဲ့တော့ BB ဆိုလို့ရှိရင်ဆရာတို့ကနောက်ထပ်တစ်ခုကကျတော့ number 13 a tank hold in water in the reservoir the half the water in the reservoir is 15 meter ဆရာတို့ဒီဆယ်ထဲမှာပဲနော်ရေတိုးလောင်တဲ့ဆယ်ထဲမှာရေတိုးလောင်တာပါတယ်ဒါဆိုလို့ရှိရင်ဒီရေရဲ့အမြင့်ဟာဆိုလို့ရှိရင်ဘယ်လောက်ရှိလဲဆိုလို့ရှိရင် 15 meter ရှိပါတယ် density of water ရေရဲ့ density ဟာ 1000 kg per meter ကျရှိတဲ့အခါမှာ pressure ကိုရှာခိုင်းတယ် pressure due to the water at the bottom of the dam လို့ပြောထားတယ်ဒီဆယ်အောက်ကနော်ရေပေါ်တက်ရောက်နေတဲ့ pressure ကိုပြီးတယ်ဒါဆိုလို့ရှိရင် water pressure or liquid pressure ဖြစ်တဲ့ p equal to rho gh နဲ့ညီလို့ရှာလိုက်လို့ရပါတယ် rho gh နဲ့ရှာတဲ့အခါမှာဆိုလို့ရှိရင်ဆရာတို့က rho တန်မို့1000 g ကကျတော့ 9.8 နဲ့ပဲတွက်ပါမယ် h ကကျတော့ဆရာတို့ဘယ်လောက်ဖြစ်မလဲဆိုလို့ရှိရင် 15 ကဲဒါဆိုလို့ရှိရင်ဆရာတို့သူ့ကိုရှင်းမယ် 1000 times 9.8 times 15ရှင်းလိုက်မယ်ဆိုလို့ရှိရင် 1/47000 ဆိုတော့အနည်းဆက်ဆုံးယူမယ်ဆိုလို့ရှိရင်ဘယ်လောက်လို့ယူလို့ရမလဲဆိုတော့ဆရာတို့က 1/50000 ဆိုပြီးတော့ပဲယူမှာပဲရပါလိမ့်အဲ့တော့သူရဲ့ correct answer က D လို့ဆရာတို့ပြောလို့ရပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့ကနောက်တစ်ခု number 14ကိုဆက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် A student used a microscope to observe pollen moving on the surface of the water. ရှင်းတယ်ကိုဆရာတို့ဘာထဲလိုက်မယ်ဆိုလို့ရှိရင် pollen grain လေးတွေထဲလိုက်မယ်။ထဲပြီးတဲ့အခါမှာဒီရေမျက်နှာပြင်ပေါ်မှာ pollen grain လေးတွေကပြန့်ကျဲတယ်အဲ့ဒါကိုဆရာတို့ကဘာလုပ်မလဲဆိုလို့ရှိရင် microscope သုံးပြီးတော့ကြည့်ကြည့်မယ်အဲ့တော့အဲ့လိုကြည့်တဲ့အခါမှာဟိုဆိုလို့ရှိရင် which statement describe the reason for this movement နော်ယွင်းနေရမှုရဲ့အဓိကအကြောင်းပြချက်ကဘယ်လိုကြောင့်ယွင်းနေတာလဲဆိုပြီးတော့ပြီးကဲအဲ့ဒါဆိုလို့ရှိရင် water molecule are moved by microscopic pollen grain microscopic pollen grain particle တွေကြောင့်တနည်းအားဖြင့် microscopic pollen particle တွေကြောင့် water molecule ကယွေးရတယ်ဆိုမှားတယ်နော်မှားတယ်ဘာကြောင့်မှားတာလဲဆိုလို့ရှိရင်အဓိကကဆရာတို့ကဒီ microscope အဲ microscopic pollen particle လေးတွေက
ပဲလို့ပြောပါလေဆိုလို့ရှိရင်ရေလို့ပြောပါဒါဆိုလို့ရှိရင် water molecule တွေကြောင်းတာလည်းရင်တို့တွေကဘာဖြစ်ရမလဲဆိုရင်ရွေ့ရအကဲက water molecule တွေကြောင်းတာမဟုတ်ဘူးဆိုလို့ရှိရင်ဒီ polar grain တွေကရွေ့နိုင်ခြင်းရှိတာဆိုရင်မရှိဘူးလို့ဆရာတို့ပြောလို့ရတယ်ဒါကြောင့်မို့ဆရာတို့ကသူ့ရဲ့ correct answer C ပါ microscopic polar particle are moved by water molecule မှားတာက A နဲ့ C နဲ့မှားတယ်ပါအဲ့တော့ဆရာတို့က water molecule ကြောင်းတာလည်းမိုက်ခရိုစကိုပစ် polar particle တွေကရွေ့ရမှာပဲဖြစ်ပါတယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ဆရာတို့ကနောက်ထပ်တစ်ခုထားပါမယ် question number 50အဲ့တော့ question number 50မှာဆိုလို့ရှိရင်ね which statement about evaporation of water are correct ယင်းဝိပြောင်းခြင်းအကြောင်းတရားအဲ့တော့မှန်ကန်အဲ့တော့ number 1ကကြတော့ဘာပေးထားလဲဆိုရင် evaporation causes the remaining liquid to cool အဲ့တော့ evaporation ဆိုတာတနည်းအားဖြင့်ဆိုတော့အငွေ့ပြောင်းသွားပြီဆိုလို့ရှိရင်ကြံရှိနေတဲ့ရေတွေက temperature ကဘာဖြစ်သွားမလဲဆိုရင်ပြန်ပြီးတော့ညော့သွားအေးသွားမယ်လို့ပြောလို့ရဒါဆိုရင်မှန်တယ်ပေါ့နော်မှန်တယ်ပေါ့ကဲဒါဆိုလို့ရှိရင်နောက်ထပ်တစ်ချက်ကကြတော့ဘာလဲဆိုလို့ရှိရင် during evaporation အငွေ့ပြောင်းနေစဉ်အတော်အတွင်းမှာဆိုလို့ရှိရင် the more energetic particle escape from the surface of a liquid အရင်ရဲ့မျက်နှာပြင်ကနေပြီးတော့မှပုံမဆန်းအပြင်းတဲ့ particle လေးတွေက escape ဖြစ်သွားတယ်ဆိုတော့ဒါလည်းမှန်1နဲ့2နဲ့မှန်နေပြီပေါ့နော်3မှာကကြတော့ evaporation only happen as 100 degree celsius 100 degree celsius မှာသာလေ evaporation ကဖြစ်ပေါ်နိုင်တယ်ဆိုတော့ဒါတော့မှားတယ်ဖြစ်မှာ vaporization ဖြစ်မှာပါเนาะလုံးဝလေအဝေးပြန်တော့ evaporation ဆိုတာဒီတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ဆရာတို့က boiling point မရောက်ဖြင့်စက်ကြာအကျိုးဖြစ်နေတဲ့ကာလကိုဆရာတို့က evaporation လို့လည်းပြောလို့ရတယ်ဒါအလွယ်ကူဆုံးမှတ်တဲ့နည်းပေါ့เนาะ100ရောက်သွားပြီဆိုလို့ရှိရင်ဒါဒီ vaporization အဆင့်ကိုဖြစ်သွားပြီဒါကြောင့်မို့ဆရာတို့ကဒီအဖြေရမှားပါတယ်ဒါကြောင့်မို့ဆရာတို့က1နဲ့2နဲ့ပဲမှန်တာဖြစ်တဲ့တွေရောက်သူ့ရဲ့ correct answer ဘီ B 1 and 2 only လို့ဆရာတို့ဖြေပေးရပါအဲ့တော့ question number 16မှာကကြတော့ sun hot water is seen inside the medical camp เนี่ยဆရာတို့ခွက်တစ်လုံးရှိတယ်အဲ့ဒီခွက်ထဲမှာဆရာတို့ hot water ရေဘူးတွေထည့်ထားတယ်အပေါ်ကနေဆရာတို့ဘာလုပ်မလဲဆိုလို့ရှိရင်ဖုံးလိုက်နော်ဖုံးလိုက်ဒီခွက်လေးကိုဖုံးလိုက်အဲ့တော့ဆရာတို့အဲ့ဒီခွက်ကိုယူပြီးတော့ဘာမှသွားပြီးတော့ထားမယ်ဆိုလို့ရှိရင် it's in the vacuum in the outer space လေဟာနေမှာထားမယ်ပေါ့အနည်းအားဖြင့်လေမရှိဒါပေမဲ့အဲ့ဒီအထဲမှာရှိနေတဲ့ hot water ရေဘူးတွေကဆိုလို့ရှိရင် slowly go down တဖြည်းဖြည်းနဲ့ဘာဖြစ်လာလဲအေးလာအဲ့ဒီတာမဲ့ energy တွေကဘယ်လိုမျိုး escape ဖြစ်သွားတာလဲ into space အာသာတဲ့ကိုဒီအပူဆွဲနေတာဘာလို့မျိုး escape ဖြစ်သွားတာလဲဆိုပြီးတော့မေးတယ်ဒီတော့ကဆရာတို့ပြောရမယ်ဆိုလို့ရှိရင်အဓိကကဒီမှာမတ်တဲ့ကန်ထဲမှာကိုကထည့်ထားတယ်မတ်တဲ့ကန်ထဲမှာထည့်ထားတာဖြစ်တဲ့အတွက်ကြောင့်ဒီမတ်တဲ့ကန်ကြီးကဘာဖြစ်နေလဲဆိုလို့ရှိရင်သူဒီပုံနေမယ်လို့ပြောလို့ရဒါဆိုလို့ရှိရင်ဆရာတို့ကအဓိက solid ပါပဲပြောင်းလာဖြစ်တဲ့အတွက်ကြောင့်ဒီမှာဆိုလို့ရှိရင် contention လို့ပြောလို့ရသို့သော DM မှာရှိနေတဲ့ thermal energy တွေကအပြင်ကိုဘယ်လိုမျိုး escape ဖြစ်တာလဲဆိုလို့ရှိရင် convection နည်းနဲ့ escape ဖြစ်လို့ရလားဆိုရင်မရပါဘူး convection နည်းနဲ့ဆီလို့ air မှာပဲဖြစ်ပါတယ်အခုက speed ဖြစ်တဲ့အတွက်ကြောင့်ဆီလို့က radiation ပုံပဲအဓိကသုံးပြရပါလိမ့်မယ်ဒါကြောင့်မို့ဆီလို့သူ့ရဲ့ correct answer က B လို့ပြောလို့ရပါတယ်အဓိကကဒီမှာ packing လို့ခေါ်တဲ့လေဟာနဲ့ပါနေတဲ့အတွက်ကြောင့်ဒါဆိုလို့ရှိရင်နောက်ထပ်တစ်ခုကကျတော့ဆရာတို့က displacement distance time graph လေးကိုဖော်ပြပါတယ် wave လေးခုအတွက်အဲ့တော့ graph လေးခုစလုံးကဆိုလို့ရှိရင်လည်းပဲ all the grass are thrown to the same scale to chart ဒါပေမဲ့မေးထားတာကဘာမေးထားလဲဆိုလို့ရှိရင် largest amplitude ဆိုတာဒီတနည်းအားဖြင့် rest or equilibrium position ကနေပြီးတော့ wave crash or wave charge ကြားက perpendicular distance တောင်းမှကြောက်ပါဘူး amplitude လို့ frequency ဆိုတာကကျတော့ the number of complete wave divided by time taken ကောင်းဖို့ပါစက္ကန့်ဒီတော့ frequency လည်းအများဆုံး amplitude လည်းအများဆုံးဆိုလို့ရှိရင်ဆရာတို့ဒီပုံနှိပ်မှာလိုက်ပြီးတော့ကြည့်မယ်ဆိုရင် a မှာက amplitude လည်းအများဆုံး frequency လည်းအများဆုံးတစ်ခုနဲ့တစ်ခုကဘာဖြစ်နေလဲဆိုလို့ရှိရင် same နောက်ပြီးတော့သူတို့ရဲ့ဒီ time step ကိုတနည်းအားလည်းအရင်ကြီးမြင့်နေ b မှာကကျတော့ဆရာတို့ဘာဖြစ်သွားလဲဆိုရင် amplitude တော့များတယ်သို့တော့ဘာဖြစ်နေလဲဆိုလို့ရှိရင် wavelength များသွားတဲ့အတွက်ကြောင့် frequency ကနည်းနေတာကိုဆရာတို့တွေ့ရတယ်။တတိယပုံမှာကျတော့ဆရာတို့က amplitude နည်းသွားတာကိုတွေ့ရတယ်။နော်။တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် amplitude ကနည်းမယ်
နံပါတ်၄ပုံမှာကြတော့ amplitude လည်းနည်းတယ် frequency လည်းဘာဖြစ်လဲဆိုလို့ရှိရင်နည်းပါအဲ့တော့ amplitude ရော frequency ရောနှစ်ခုစလုံးကနည်းတယ်ဒါကြောင့်ဆရာတို့သူ့ရဲ့ correct answer က A လို့ပြောပြရပါလိမ့်မယ်ကဲဒါဆိုရင်ဆရာတို့ကနောက်ထပ်တစ်ပုဒ်ကိုဆက်ပြီးတော့ကြည့်နောက်ထပ်တစ်ပုဒ်ကိုဆက်ပြီးတော့ကြည့်မယ်ဆိုရင်နံပါတ် 18မှာကကြတော့ The diagram shows a razor like entering the glass block လေထဲကလာတဲ့အလင်းတန်းလေးရဆိုလို့ရှိရင်ဘယ်ကိုရိုက်မယ်ဆိုလို့ရှိရင်ဆရာတို့ glass block ဆိုတဲ့ဖန်နှုန်းကိုရိုက်ဒါဆိုရင် refract inner ကိုရှာမယ်ဆိုလို့ရှိရင် refract inner ကိုရှာမယ်ဆိုရင် n is equal to sin i by sin r ဒါဆိုလို့ရှိရင်သိထားဖို့ရန်အတွက်က normal နဲ့ incident radius တွေကတောင်းအောင်ဆရာတို့ i down လို့ခေါ်ပြီးတော့ normal နဲ့ refract radius တွေကတောင်းအောင်ကျတော့ r down လို့ခေါ်တယ်ဒါပေမဲ့ i ကကျတော့ဆရာတို့ကဘယ်လောက်ဖြစ်ရမလဲဆိုရင် 40 dB ဖြစ်ရလိမ့်မယ် r ကကျတော့ 25 dB ဖြစ်ရလိမ့်မယ်ဒါကြောင့်လို့ဆရာတို့ကနံပါတ် 18 ရဲ့ correct answer သည် A လို့ပြောလို့ရပါတယ်။ဒီက15ကပေးထားတာ a glancing and a ပေးထားတာတသက်ကြီးပေးထားတာပေါ့နော်။အဓိက I ကိုအရင်ဆုံးဆရာတို့ကရှာပေးရပါတယ်။ကဲဒါဆိုရင်နောက်ထပ်တစ်ခုကိုဆက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်နံပါတ် 19 မှာ Object O is placed as a point P near to the thin convergent lens. ဆရာတို့ဒီမှာမှန်ဘူးကောင်းလေးရဲ့အရှိအမှတ် P မှာ Object O အရာဝတ္ထု O ထားတာ The diagram shows three rays from the top of the O passing through the lens. အဲ့တော့ဆရာတို့ကဒီ O ကလာတဲ့အလင်းတန်းလေးတွေအရဆိုလို့ရှိရင် lens ကိုဖြတ်မယ် lens ကိုဖြတ်ပြီးတော့ each point F is 1 focal length from the center of the lens. center of the lens လို့ခေါ်တယ်မှန်ဘူးရဲ့ဘဟုကနေပြီးတော့မှဆရာတို့ဒီမှာ focal length တစ်ခုစီယူသွားတာဆရာတို့တွေ့ရတယ် focal length ဆိုတာက center of lens ကနေပြီးတော့ focus ချအကွာအဝေးဆရာတို့ focal length အဖြစ်အနေနဲ့ယူတယ်။ဒါဆိုလို့ရှိရင်နှစ်ခုဖြစ်တဲ့အတွက်ကြောင့် तू က2 focal length ဆိုပြီးတော့လည်းသုံးတာတယ်။ 2f မှာလည်းကြာလည်းကြာ2 focal length ။ဟာပါတော့နော်။ဒါဆိုလို့ရှိရင် object O ကိုတဲ့ဆရာတို့ကဘယ်ကိုရွှေ့မလဲဆိုရင်ကျူကိုရွှေ့။ object O ကို P map ကနေပြီးတော့ဆရာတို့ကကျူကိုရွှေ့မယ်ဆိုရင် which type of image ပုံရိပ်ပုံစံကဘာဖြစ်သွားမလဲ is produced when the object O is applied ကျူတဲ့အမတ်ကျူမှာအရာဝတ္ထုကိုထားလိုက်မယ်ဆိုရင်သူ့ရဲ့ပုံကဘလို့ဖြစ်သွားမလဲဆိုတော့မေးပါတယ်ဒါဆိုရင်မှန်ဘူးနဲ့ပို့ပြီးတော့နီးမယ်ဆိုရင်နော်မှန်ဘူးနဲ့ပို့ပြီးတော့နီးမယ်ဆိုလို့ရှိရင်သူ့ရဲ့ပုံရိပ်ကပုံသဏ္ဍာန်ဘာဖြစ်သွားမလဲလဲဆိုပြောင်းလဲကောင်းပြောင်းလဲသွားနိုင်ဒါဆိုရင်ဆရာတို့နည်းနည်းလေးစဉ်းစားကြည့်တာပေါ့နော်ဒီနေရာလျှောက်ကနေပြီးတော့ထောင်မယ်ထောင်ပြီးတော့အရင်ဆုံး center of lens ကိုဖြတ်အဲ့တော့ principal axis မူလဝင်ရုံနဲ့အပြိုင်နာမယ်ဘယ်ကိုဖြတ်မယ်ဆိုလို့ရှိရင် F ကိုဖြတ်သို့တော့သူ့ရဲ့ပုံရိပ်ကဆိုလို့ရှိရင်ဒါ real image virtual image တွေတိတန်ကြီးပြောင်းလဲသွားခြင်းရှိလားဆိုလို့ရှိရင်မရှိတာကိုဆရာတို့တွေ့ရတယ်ဒီမှာ image အဲ့တော့ဒီမှာ3ခုဖြစ်တဲ့အတွက်ကြောင့်ဟုတ်ပြီကျွန်တော်တို့တော့3ခုဆွဲခြင်းနဲ့မရဘူးလားဆိုရတယ်ဒီအောက်ဆုံးကိုလာမယ်ဒီအောက်ဆုံးကိုလာပြီးတော့ဆရာတို့ကဘာလုပ်မယ်ဆိုရင်ဖြတ်လို့ရှိရင်လည်းထုံလေးတူတာဒါပေမဲ့ဆရာကအဓိက2 ray ကိုပဲပေါ်ပြပေးတာ။ကဲဒါဆိုရင်ဒီပုံရိပ်ကဘာဖြစ်သွားမလဲဆိုရင်မူလပုံရိပ်ထက်ကြီးသွားမယ်သို့တော့ evolve ပြောင်းပြန်ပေါ်ပြပါလိမ့်မယ်။ဒါကြောင့်မို့ဆရာတို့ကသူ့ရဲ့ correct answer ကိုဖြေမယ်ဆိုရင်ဘာလို့ဖြေလို့ရမလဲဆိုရင် B လို့ပဲဖြေပြရပါမယ်။ virtual real စဉ်းစားမယ်ဆိုလို့ရှိရင်လည်းပဲ real ပဲထွက်နေပြီ virtual အဆင့်ကိုလုံးဝပြောင်းလဲသွားခြင်းရှိတာဆိုရင်မရှိပါဘူး။အကယ်၍သာ center of lens နဲ့ focus ဘယ်လိုပြောမလဲ focus ချပါတော့เนาะထားလိုက်မယ်ဆိုလို့ရှိရင်တော့ကျိန်းနေတာဘာဖြစ်သွားမလဲဆိုရင် virtual image ဖြစ်သွားပါလိမ့်မယ်ကဲဒါဆိုရင်နောက်ထပ်တစ်ခုကိုဆက်ပြီးတော့ကြည့်ပါမယ်နောက်ထပ်တစ်ခုကကြတော့ဆရာတို့က which diagram show the dispersion of white light dispersion of white light လို့ခေါ်တဲ့ဆရာတို့ကဒီအဖြူရောင်အနေနဲ့လေးရ find the glass prism သုံးယောက်ခံတော့ဖြတ်တဲ့အခါမှာ dispersion အနေပြန်ရင်ဆိုတာဖြစ်ပေါ်ဒါဆိုရင်ဘယ်ပုံမှန်လဲပေါ့မိခါအဲ့တော့ဆရာတို့ကပြောရမှာကအပေါ်မှာကကျတော့ red ဖြစ်ပြီးတော့အဲ့ကကျတော့ violet ဆိုတော့ဒီမှာကလည်းပုံကပေးထားပြီးသားအလင်းတန်းလေးတွေကိုကြည့်မယ်ဆိုရင်ဆရာတို့မှားနေတဲ့အချက်လေးတွေကိုထောက်ရအောင်ဒီမှာအင်းဆိုလို့ရှိရင်ဆရာတို့ကဒုတိယဒီခံနှုန်းထဲကိုဝင်နေတဲ့အလင်းကပြန်ဒါဆိုလို့ရှိရင်ဒီအချက်ဆရာတို့မှား20မှာအဲ့တော့ B မှာဆိုရင်ဆရာတို့ကြည့်B မှာဆိုလို့ရှိရင်သူကဒီမှာနေစပြီးတော့ခွဲပြီဒါဆိုရင်မှန်နေပြီ red ကနည်းနည်းပဲကိုးပြီးတော့ violent ကကျတော့အများကြီးကိုးရတော့တွေ့ရတယ်။ဒါဆိုရင်ဆရာတို့ B မှာမှန်နေတယ်။နော်။ဒါပေမဲ့ C ကိုဆက်ကြည့်တာ။အဲ့တော့အလင်းကရိုက်တယ်
อันนี้อ่ะย้ายมีวิสุลุชีตีรถแทบไม่รอไปย้ายแล้วทำไมตัวตีรถไม่เปลี่ยนเข้ามีรถถอดตัวเลยไปเสียมาเลยดีโอจีไม่สุลุชีดีทุเรียอาชาติมันเนี่ยแต่ที่อาชามันที่มาสตรีทไหนพี่ต้องคุยอะไรถ้าจำรู้มาถ้าจำรู้ตัวเองก็เรียนอาชาติดีด้วยเสียรู้พี่ไปยาวอะไรถ้าส่วนนั้นก็20ที่พี่ก็รู้เยอะเลยยาวอะไรแล้วก็เช่นนั้นก็20ว่ามาก็จะรู้ visible light has wavelength in the range 4.0 times 10 to the power minus 7 meter to 710 times 10 to the power minus 7 meter. ဒါဆိုလို့ရှိရင်ဆရာတို့ဒီမြင်နိုင်တဲ့အလင်းရဲ့နှိုင်းလျားကဒီလောက်ထိစီစဉ်မိတာပေါ့နော်။ဒါဆိုရင် lambda တန်ဖိုးနှစ်ခုပေးပါတယ်။ဒါဆိုလို့ရှိရင်အဲ့ visible light ရဲ့ range of frequency တွေကဘလောက်လဲဆိုပြီးတော့မေးတယ်။အဲ့တော့ visible light ရဲ့ lambda တန်ဖိုးလေးတွေအသီးသီးပေးထားတယ် frequency ကို arrange လုပ်ပါတယ်။ဒါဆိုရင် f လေးတွေရှာရမှာပေါ့နော်ဒါဆို visible light ရဲ့ speed တွေ c is equal to 3 times 10 to the power 8 meter per second တော့ v times v tan ကိုပေးထားတယ်ကဲဒါဆိုရင်တစ်ခုချင်းစီရှာကြည့်မယ်ပေါ့နော် v is equal to f lambda ရ f is equal to v by lambda v ရကြတော့ 3 times 10 to the power 8 divided by lambda တန်ဖိုးကကျတော့ 4.0 times 10 to the power minus 7တန်ဖိုးက minus 7အပေါ်ရောက်မယ်ဆိုလို့ရှိရင် plus 7ဆိုတဲ့အတွက်ကြောင့် tan power 15ကဲဒါဆိုရင်ဇေရိုကသူ့ကို3 divided by 4ရှင်းလိုက်တော့ 0.75 ကဲဒါဆိုရင် 0.75 ဆိုတော့ဇေရိုကဒီတက်သမအနောက်ကိုတနေရာရှိလိုက်တော့ 7.5 times 10 to the power 14 halves အဲ့တော့နောက်ထပ်တစ်ခုထပ်ရှာကြည့်တကယ်တမ်းဒီမှာတစ်ခုနဲ့နေဇေရိုအပြည့်ထွက်သွားပြီနော်ဒါပေမဲ့နောက်ထပ်တစ်ခုထပ်ရှာကြည့် f is equal to v by lambda ရ3 times 10 to the power 8 divided by 7.0 times 10 to the power minus 7တမ်းပေါ်minus 7အပေါ်ရောက်တဲ့အတွက်ကြောင့် plus 7ဆိုတော့တမ်းပေါ် 15 ဒါဆိုလို့ရှိရင် 3 divided by 7ဆိုတော့ရှင်းလိုက်မယ်ဆိုရင် 0.428အဲ့တော့ 0.428 ဆိုတော့ 0.43 လို့ယူလိုက်။ဒါဆိုလို့ရှိရင်ဒသမတနေရာနောက်ဆုံးလိုက်တော့ 4.3 times 10 to the power 14 plus ။ဒါဆိုလို့ရှိရင်အဲ့နှစ်ခုအဖြစ်ပါတာကဆရာတို့ correct answer D လို့ဆရာတို့ပြောလို့ရပါတယ်။ကဲဟုတ်ပြီ။ဒါဆိုလို့ရှိရင်ဆက်ပြီးတော့ကြည့်အောင်။ Student A fired a stunning pistol which produced smoke and ဆရာတို့ဒီပြေးပွဲတွေအများဆုံးအဖြစ်သုံးတဲ့ pistol တက်နေတယ်ပေါ့နော်။မိဘုံငွေတွေရော pound ဆိုတဲ့အတန်လေးရောထွက်ကဲဒါဆိုလို့ရှိရင် student h တဲ့ student y မှာနော် student h ကတနက်ကင်ပြီးတော့ဘာလုပ်လိုက်လဲဆိုလို့ရှိရင်ပစ်လိုက်တစ်လိုက်ကဲဒါဆိုလို့ရှိရင် student y ကကြတော့ဘလောက်အကွာအဝေးမှာရှိနေလဲဆိုလို့ရှိရင် 500 meter အကွာအဝေးမှာရှိကဲဟုတ်ပြီဒါဆိုလို့ရှိရင်သူကဘာပြောထားလဲဆိုရင် student y is studying100 meter away and see the smoke instant it is produced by the fire ဒီတော့အတန်ကြားမယ်ဆိုဘာဖြစ်မလဲဆိုရင်အရင်ဆုံးမီးခိုးဝေးကိုပြန်ပြီးတော့မြင်လိုက်မြင်လိုက်မြင်လိုက်တဲ့အခါမှာ speed of sound in air လေထဲမှာရှိတဲ့အတန်ရဲ့အမြင်တော့ကြတော့340 meter per second ရှိပါတယ်ဒါဆိုလို့ရှိရင် time delay ဆိုတော့ကြာချိန်ကိုမေးတယ်ဒါဆိုရင်ဆက်ကုန်ဒီမှာက s tan မို့ပေးထားတယ် b tan မို့ပေးထားတယ်ဆိုရင် t ကိုမေးထားတယ် b is equal to s by t နဲ့ဆက်လို့ရှာလို့ရဘီ between student y seeing the smoke and hearing the sound အတန်ကြားတဲ့အချိန်နဲ့ဒီမီးခုံးဝေးကိုမြင်ရတဲ့အချိန်ကြားမှာရှိတဲ့အချိန်ကြံ့ညာမှုတွေဘယ်လောက်ရှိတယ်လဲဆိုတော့ t ကိုပဲမေးတော့ s by ဒါဆိုလို့ရှိရင်ဆက်တော့100 divided by 340ရှင်းကြည့်တာပေါ့နော်100 divided by 340ရှင်းလိုက်တော့ဘယ်လောက်ရအောင်ဆိုလို့ရှိရင် 0.29 ဆိုတော့ဆရာရရှိပါတယ်အဲ့တော့ 0.29 ဒါဆိုလို့ရှိရင်ဆရာတို့သူ့ရဲ့ correct answer ဒီ A လို့ပြောလို့ရပါတယ်အဲ့ဒါပြီးပြီဆိုလို့ရှိရင်ဆရာတို့နံပါတ် 23 လေးကိုဆက်ပြီးတော့ကြည့်အောင်တကူကဆရာတို့ M magnetized piece of source ion တန်လိုက်တဲ့မသွင်းရသေးတဲ့ source ion အဲ့တော့ဆရာတို့ဘာမှသွားထားမလဲဆိုလို့ရှိရင် is play close to the strong magnetic and strong permanent magnet
ဆရာ permanent magnet နဲ့ source ion တွေကိုတူတူထားမှာ permanent magnet ဆိုမှာသူ့မှာထူပို့ဝင်ယုံနှစ်ခုရှိပါတယ်အဲ့ဒါကကြတော့ဆရာက not pole နဲ့ source pole ဒါဆိုရင် तू ကပြောထားတာကကြတော့ induced polarity ဆို and ace of the source ion ဒါဆိုရင်ဒီမှာက source နောက်ဆိုရင် source ion ကလည်းပဲ तू ကဘာဖြစ်သွားမှာလဲဆိုရင် induced magnet ဖြစ်သွားမှာ induced magnet ဖြစ်သွားမှာဆိုလို့ရှိရင် तू က opposite polarity ပဲသွားမှာဆိုတော့ source not ဒီလိုဖြစ်နောက်ပြီးတော့ तू ကဘာဖြစ်မှာလဲဆိုလာပြီးတော့ကတ်မှာလေ तू တန်လိုက်တော့ तू ကတ်မှာ तू ကလာပြီးတော့ကတ်ဒီလိုပုံစံမျိုးပေါ့နော်ဒါဆိုလို့ရှိရင်ဆရာတို့က h က not လာ south လာဆိုတာကိုမေးထားတော့ तू ဒီ south ဒါဆို c နဲ့ d နဲ့နှစ်ခုစဉ်းစားတော့ဒီတော့ဆရာခုနကပြောခဲ့လို့ပါပဲတန်လိုက်ကိုဒီ south ion ကလာပြီးတော့ကတ်မှာဖြစ်တဲ့အတွက်ကြောင့်ဒီတန်လိုက်သွားရဥတီကြက to the left ဘယ်ဘက်ချမ်းဖြစ်ရပါလဲဒါကြောင့်မို့ဆရာတို့က तू ရဲ့ correct answer c လို့ပြောလို့ရပါတယ်အဲ့ဒါလည်းပြီးလဲပြီးတော့နောက်ထပ်ချက်ကိုဆက်ပြီးတော့ကြည့်ပါမယ်။ Question number 24. Question number 24မှာကကြတော့ a plastic roll is spread with a cloth. ဆရာတို့ဒီ plastic ချောင်းလေးကိုအဝတ်စာနဲ့ပုတ်။အဲ့တော့ပုတ်တဲ့အခါမှာတဲ့ the roll and the cloth both begin check. နောက်ဆုံးတော့ဓာတ်ရောက်။ဘာကြောင့်လဲဆိုလို့ရှိရင် electron transport ဖြစ်တဲ့အခါဓာတ်ရရှိပါ။ပထမနှစ်ခုစလုံးက uncharged ဖြစ်နေနိုင်မယ်။သို့သော electrification by rubbing ပုတ်တိုက်ခြင်းအဖြစ်တည်းဆက်တဲ့သွေးနဲ့အခြေအနေမျိုးမှာ electron transfer ဖြစ်သွားတဲ့အတွက်ကြောင့်တစ်ခုနဲ့တစ်ခုက charge အတိအသေးရရှိသွားပါကဲဒါဆိုလို့ရှိရင် the rope ဒီ plastic ချောင်းလေးရဆိုလို့ရှိရင် negatively charge ဖြစ်သွားမယ် negatively charge ဖြစ်သွားမယ်ဆိုလို့ရှိရင် which direction should form the rope begin negatively charge ဘာကြောင့်မလို့ဆရာတို့ကဒီ negatively charge ရရှိသွားတာလဲဆိုတော့သူ့ရဲ့ဒီ final charge on the cloth ပေါ်ပြမယ်ပုံလေးတွေကိုသူကဒီမှာတပုံချင်းစီပြတာပါဒါဆိုရင်ဆရာတို့ကပြောရမယ်ဆိုရင် A က negatively charged rope ဖြစ်ကြတယ်အဓိကအကြောင်းရင်းဒီသူက electron gain ဖြစ်မှာเนาะ plastic rope ဒီ negatively charged ဖြစ်ထားတာက gain electron ဖြစ်ကြမှာသို့တော့ဆရာတို့ A ရပုံကိုကြည့်လိုက်ပါအောင် A ရပုံကိုကြည့်လိုက်တဲ့အခါမှာ electron movement မြားကကြတော့တွားပြီးတော့ rope ကနေပြန်ပြီးဟုတ် cloud ကိုပြန်ပြီးနေတဲ့ပုံစံမျိုးဖြစ်နေတယ်။ဒါကြောင့်မို့မှားတယ်။ B ကိုပြန်ပြီးကြည့်အောင်။ B ကိုပြန်ပြီးကြည့်မယ်ဆိုလို့ရှိရင်ဆရာတို့ကဒီအဝတ်စာလေးမှာရှိတဲ့ electron လေးတွေကဘယ်သူစီကိုသွားနေတာကိုတွေ့ရလဲဆိုလို့ရှိရင် plastic rock စီကိုသွားနေတာကိုတွေ့ရတယ်။တကယ်တော့ plastic rock က electron ရမှာဆိုတော့ B မှာလည်းဆရာတို့ကပုံအမှန်သွားပြီ။ C ကတော့ negative negative တွေဖြစ်နေတဲ့အတွက်ကြောင့်တို့တွေက rebel ဖြစ်မယ်လို့ယူဆလို့ရမယ်ပေါ့နော်။ကဲဒါဆိုလို့ရှိရင်ဆရာတို့က number 24ပြီးသွားပြီလို့ပြောလို့ရပါတယ်။နံပါတ်25လေးကိုဆက်ပြီးတော့ကြည့်ပါမယ်။ Wire has a uniform cross section နဲ့ circular cross section နဲ့ area ။ဆရာတို့ဒီ wire ကြိုးတစ်ချောင်းမှာဆိုလို့ရှိရင်တတ်တမတ်တည်းဖြစ်တယ်။ဒါဆရာတို့ cross section နဲ့ area ရှိနေတယ်။ဒါဆိုရင်အဲ့ဒီ wire ကြိုးရဲ့ resistance area နဲ့ diameter နဲ့ဘလို့အချိုးကြလဲ။ R is equal to rho a by a ဆိုတဲ့ formula မှာပြန်ပြီးတော့တွက်ထုတ်ပြပါR is equal to rho a by a ဆိုတဲ့ formula မှာ r နဲ့ a နဲ့ဒီ directly proportional တဲ့ရဲ့အချိုးကြပါတယ်သို့တော့ r နဲ့ a နဲ့ဒီ inversely proportional ကြောင်းမြန်အချိုးကြပါတယ်ထိုနည်းတူစွာပဲ r နဲ့1 by t square နဲ့ရလဲပဲ inversely proportional ကြောင်းမြန်အချိုးကြပါဆရာကြီးဘာကြောင့် d square ဖြစ်သွားတာလဲဆိုလို့ရှိရင် a is equal to pi t square by 4ဖြစ်တယ်ပဲကဲဒါဆိုရင်ဆရာတို့သူ့ကိုအဖြေလေးတွေစပြီးတော့ကြည့်မယ်ဆိုရင်resistor of wire is directly proportional to the cross section in the area အဲ့ဒီမှာတွေကမှားသွားပြီ directly ပါတယ် area နဲ့ကြောင်းမြန်ချိုးချနံပါတ်2ကိုဆက်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်း resistor of wire is directly proportional to the cross section in the area မှားပြန် c ကိုထပ်ကြည့် resistor of the wire is directly proportional to the length အဲ့တစ်ချက်မှန်သွားပြီ and inversely proportional to the cross section in the area နှစ်ချက်မှန်သွားပြီဒါကြောင့်မို့သူရဲ့ correct answer က c လို့ပြောပြီအဓိကဒီအချက်လေးမှာပဲဆရာမပါလို့တော့လဲဆိုလို့ရှိရင်စဉ်းစားတော့အဲ့တော့ဆရာတို့ question number 27မှာကကြတော့ဒါဒီ IV graph လေးကိုပေးထားတယ် current voltage graph for a metal wire ရဲ့ current voltage graph လေးကိုပေးထားတယ်အဲ့တော့ IV graph မှာဆိုလို့ရှိရင်ဆရာတို့က current ဒီ voltage နဲ့ directly proportional တိုက်ရိုက်ချိုးကြတဲ့အခါမှာ resistance ကဘာဖြစ်ရလဲ constant ဖြစ်ရဒါဆိုရင်ဒီပုံကအဲ့လိုမျိုးကြီးဖြစ်နေတာပေါ့နော် resistance မှာသူက constant ဖြစ်ပြီ။ဒါကြောင့်မလို့ what can we do ဘယ်လိုမျိုးကောက်ချက်ချနိုင်လဲ from the graph ဆို။ဒီ graph ကိုကြည့်ပြီးဘယ်လိုကောက်ချက်ချလို့ရမလဲဆိုတော့
ဆရာတို့အဓိကကဒီမှာ temperature မပါဘူး temperature လည်းပဲသူက constant ဖြစ်နေမှာပဲ resistance က constant ဖြစ်တဲ့အတွက်ကြောင့်ဒါအုံလုံးနဲ့သက်ဆိုင်သွားတယ်ပေါ့နော်ဆိုတော့ဒီမှာ voltage တိုးမယ်ဆိုရင် current ကလိုက်ပြီးတော့တိုးမယ်ဒါပေမဲ့ဒီမှာ current တိုးတဲ့အပိုင်းတစ်ခုမှမပါဘူးဒါဆိုရင် resistance ကိုစဉ်းစားဒီတော့ V is equal to IR ပဲဖြစ်ဖြစ်သို့မဟုတ် I very V ရပဲဖြစ်ဖြစ် resistance ဘာဖြစ်ရမလဲဆိုရင် constant ဖြစ်ရမှာဖြစ်တဲ့အတွက်ကြောင့် voltage တိုးတော့ညာလည်းပဲ wire တိုးတဲ့ resistance ဒီ remain constant gain ဒီတိုင်းဖြစ်ရပါလိမ့်မယ်ဒါကြောင့်မို့သူရဲ့ correct answer D လို့ဆရာတို့ဖြေပြရပါလိမ့်မယ်ဒါလေးတစ်ချက်သတိထားနော်အဲ့တော့ပြီးပြီဆိုလို့ရှိရင် number 27မှာကျတော့ a battery is connected to the circuit battery ကိုစာသေးတစ်ခုနဲ့ချိန်မယ်စာသေးတစ်ခုနဲ့ချိန်တဲ့အခါမှာ it is switched on for 1 minute တမနစ်ကြောင့်ချိန်အဲ့တော့ during the time there's a current of 0.4 ampere in the circuit ဆိုလိုချင်တာကဒီ circuit ထဲကို current ဘယ်လောက်ဝင်မလဲဆိုရင် 0.4 ampere ဝင်ပြီးတော့သူ့ရဲ့ဒီ total energy ကကြတော့เนาะ battery ကနေပြီးတော့က supply ပေးမဲ့ total energy ကကြတော့48 joule ရှိကဲဒါဆိုရင်ဆရာတို့ကိုပေးထားတာ charge ကဘယ်လောက်လဲ electromotive force ကဘယ်လောက်လဲဆိုပြီးတော့ဆရာတို့မေးထားတယ်ကဲဒါဆိုလို့ရှိရင်ဆရာတို့ကမေးထားတယ်ဆိုတော့အဓိကဒီမှာဘာတန်မိုးတွေပေးထားလဲဆိုရင်တိုင်းတိမ်ကတန်မိုးပေးထားတယ် current တန်မိုးပေးထားတယ် charge ကိုအရင်ဆုံးရှာမယ် joule is equal to id အဲ့တော့ 0.4 times တရားကျတော့ 1 minute ဆိုတဲ့အတွက်ကြောင့် second ပြောင်းတော့60ဒါဆိုလို့ရှိရင်ဆရာတို့က6424ဆိုတော့24ဖြစ်မယ်ဒါဆိုလို့ရှိရင် 24 ကုလောက်ဒါဆို c နဲ့ d နဲ့နှစ်ခုလေးကတစ်ခုပဲရှိတော့အဲ့ဒါပြီးပြီဆိုလို့ရှိရင်ဆရာတို့ကနောက်တစ်ခုကကျတော့ဒါဒီ e တန်ကိုပေးထားတယ် e တန်ကိုပေးထားတယ်ဆိုလို့ရှိရင်ဆရာတို့ကဘာနဲ့တွက်လို့ရမလဲစဉ်းစားမယ်နော်အဲ့တော့ e equal to ဆရာတို့ဘာရှိမလဲဆိုရင် vid ဆိုတဲ့ formula ရှိတယ်ကဲဒါဆိုလို့ရှိရင် e equal to vid ဆိုတော့ဒီမှာကဆရာတို့ current တန်ကိုသိတာဆိုရင်သိတယ်ဟုတ်ပြီအဲ့တော့ current တန်မှုလည်းသိတယ်တိုင်းထိပ်ကံတန်မှုလည်းသိတယ်ဆိုတော့ e equal to vid နဲ့ဆရာတို့ရှာကြည့် e equal to vid နဲ့ရှာတဲ့အခါမှာ तू က v ကို main မှာအဓိကက e တန်မှုပေးထားပြီးသား48 is equal to v times i တန်မှု 0.4 t တန်မှုကကျတော့1 minute ဆိုတော့60ဒါဆိုရင်ဆရာတို့6424 242နှစ်လီဆိုတော့48ဆိုတော့ v တန်မှုကဘယ်လောက်ရမလဲဆိုလို့ရှိရင် 2 ဆိုပြီးတော့ရဒါဆိုလို့ရှိရင်ဆရာတို့ 2 volt ဆိုတော့သူရဲ့ correct answer က c လို့ပြောပြရပါတယ်။ဒါဆိုသူက equation နှစ်ခုကိုအဓိကထားပြီးတော့သုံးပါတယ်ပေါ့နော်။အဲ့ဒါလည်းပြီးလည်းပြီးတော့နောက်ထပ်တစ်ခု number 28 number 28မှာကကျတော့ circuit diagram show two identical lamps connected in parallel to the cell ဒီမှာဆရာတို့က lamp နှစ်ခုရှိနော် cross လေးနဲ့ပြထားတာဒါမီးလုံးလေးနှလုံးရှိပါတယ်မီလုံးလေးနှလုံးရှိတာကမီလုံးနှလုံးစလုံးရဲ့တန်ဖိုးကလည်းပဲတူတယ်တူ identical lamp တွေဖြစ်ကြတယ်သူတို့တွေက parallel နဲ့ဆက်ထားတယ် ammeter 3လုံးချိန်ထားတယ် ammeter A ammeter Y ammeter C 3လုံးချိန်ထားတယ်ဒါဆိုရင် X အတွက်မှန်တာကဘာဖြစ်မလဲသိထားဖို့ရန်အတွက်က series နဲ့ parallel နှစ်ခုရှိတယ်အဲမှာ series ဆိုလို့ရှိရင်ဆရာတို့ကဘာတူမလဲဆိုလို့ရှိရင် i တူတယ်เนาะ i တူတယ်ဒါဆိုရင် v မတူဘူးပေါ့เนาะ parallel ဆိုလို့ရှိရင်ဆရာတို့ကဘာတူလဲဆိုရင် v တူတယ်အခုကဂျာတော့အဓိကမေးထားတာက current အတွက်ပဲမေးတာ current အတွက်ပဲမေးတယ်ဆိုလို့ရှိရင်သိစေချင်တာကဒီက h t အောက်က y နဲ့0ရဲ့ပေါင်းလက်နဲ့ပဲဘာဖြစ်ရမလဲဆိုတာညီရမယ်ဘာကြောင့်လဲဆိုတော့သူကဒီလိုဖွဲသွားမှာဒီလိုဖွဲသွားအညီညှပ်ခွဲပေးဥမာဆိုကြပါစို့ကွာဆရာတို့က h က3 ampere ပေးမယ်ဆိုရင်တလုံးချင်းစီကိုဝင်မှာက 1.5 ampere ပေးမယ်နိဘာကြောင့်လဲဆိုလို့ရှိရင်မီးလုံးနှလုံးအားလည်းပဲအဲ့ဒီနည်းကတန်ဖိုးတူရဲ့အတွက်ကြောင့်ပြောလို့ရဒါကြောင့်မို့ဆရာတို့သိထားဖို့ရ block h ရဲ့တန်ဖိုးဒီ y နဲ့ 0 ရဲ့ပေါင်းနဲ့ညီရပါမယ်ဒါကြောင့်မို့သူရဲ့ correct answer က c လို့ဆရာတို့ဖြေပေးရပါလိမ့်မယ်ကဲဒါဆိုလို့ရှိရင်ဆရာတို့နောက်တစ်ခုNumber 29ကြည့်ပါ A student connect the circuit show အောက်မှာပုံလေးပြထားပါ Quick switch ဒီမှာခလုတ်3ခုပြထားတယ်1 2 3 4ခလုတ်4ခုပေါ့စွတ်စွတ်ပေါ့ခလုတ်4ခုပြထားတယ်ဒါဆိုလို့ရှိရင် must be closed for the bell to ring without lighting the lamp
မီးလုံးတော့မလင်းချင်ဒါပေမဲ့ဘဲဟူတော့ဘာဖြစ်မလဲဆိုရင်မီးချင်တယ် bad to ring မီးလုံးတော့မလင်းဘူးဒါကလန့်မီးဒါကဆီရော bell အတွက်ပေါ့နော်ဒါဆိုရင်ချိန်နေတာကဆီရော2ကိုဖြုတ်2ကိုဖြုတ်ပြီးတော့ဘာနဲ့ဘာနဲ့ဆက်ကမလဲဆိုလို့ရှိရင် bell ကလမ်းကြောင်း3ရယ်နောက်တစ်ခါကျတော့ဆီရော complete circuit ဖြစ်ဖို့အတွက် 1 ရယ်ဒါဆိုရင်ဘယ်လိုဖြစ်သွားမလဲဆိုရင် current ကတီးလို့လာမှာပေါ့နော် current ကတီးလို့လာမယ်တီးလို့လာမယ်တီးလို့ပတ်သွားမီးလုံးလည်းမဝင်ကောင်းတော့ဘာကြောင့်လဲဆိုလို့ရှိရင်မီးလုံးလမ်းကြောင်းကြီးကိုဆီရဖြုတ်ပါတယ်ပဲဒါဆိုရင် 1 နဲ့3နှစ်ခုပဲချိန်ရတယ်ဒါကြောင့်မို့သူရဲ့ correct answer က1 and 3 only ဆို B ဆိုပြီးတော့ဆီရဖြေပြရပါဒါဆိုလို့ရှိရင်ဆီရနောက်တစ်ခုနံပါတ်30နံပါတ်30ကကျတော့ဆီရဒါဒီ AC diagram ပုံလေးကိုပြထားကြဖြစ်ပါတယ် AC diagram ပုံလေးကိုပြထားတဲ့အခါမှာဒီ AC generator ရဲ့ diagram ကိုပြထားတဲ့အခါမှာသူ့ရဲ့ဒီ voltage diagram လေးကိုလည်းဖော်ပြထားတယ်အဓိကကမေးထားတာကကျတော့ which diagram show the position of the point at P ဒါဆိုရင်ဒီကောင်ကကျတော့ flat ဖြစ်တယ်ဒါကကျတော့ဆရာတို့ဘာဖြစ်သွားမလဲဆိုလို့ရှိရင်ဒါက downline လေးဖြစ်သွားဒါဆိုရင်ဒီကောင်က flat ဖြစ်သွားမယ်ဒီကောင်က downline လေးဖြစ်သွားအဲ့ဒါမျိုးယူဆကောင်ယူဆနိုင်တယ်ဒါပေမဲ့မဟုတ်ပါဆရာတို့ပြောမယ်ဆိုလို့ရှိရင်သူ့ရဲ့ဒီ AC diagram အရာဆိုလို့ရှိရင်ပေါ့နော်ပြန်မှတ်မှာဆိုလို့ရှိရင်သူဒီ line out ရောက်သွားပြီဆိုလို့ရှိရင်သူဒီ flat ပုံစံအတိုင်းဖြစ်ပေါ်နေပါလေ။အဲ့ဒါဆရာတို့က flat ပုံစံအတိုင်းဖြစ်ပေါ်နေပါလိမ့်မယ်ဆိုတော့ဒီမှာတစ်ခါလေးပေါ့နော်။ဒါလေးတွေကဆရာတို့အနောက်မှာလည်းပဲမေးလေးမေးထားရှိပါတယ်။မေးလေးမေးထားရှိတယ်ဆိုတဲ့အတွက်ကြောင့်အပေါ်ကိုတက်သွားမယ်ဆိုလို့ရှိရင်သူ့ရဲ့ tempo ကဆရာတို့က positive အောက်ကိုဆင်းသွားမယ်ဆိုလို့ရှိရင်သူ့ရဲ့ tempo က negative ။ဒီမှာကတော့ဆရာတို့ကဒီမြင်းကြောင်ကြီးတစ်ကြောင်လုံးပေါ်တက်ရောက်နေတဲ့အမှတ်တရဆိုလို့ရှိရင်ဒါဒီဘာလို့ပြောလို့ရလဲဆိုလို့ရှိရင်ဒီလိုမျိုး downlight horizontal vertical ပေါ့နော်downlight အများကြီးဖြစ်နေတယ်။ဒါဆိုရင်ဆရာတို့က T plus minus အပိုင်းမှာကဘာလေးတွေဖြစ်ကြမလဲဆိုရင် horizontal line လေးတွေဖြစ်ကြပါမယ်။ horizontal line လေးတွေဖြစ်ကြမယ်။ဒါဆိုရင်ဆရာတို့ကဒီမှာကကျတော့ xy ဆိုတော့ xy ဆိုလို့ရှိရင်သူက D အပေါ်။ဒါပေမဲ့ဒီမှာလည်းပဲ xy xy ရ xy ။ဒါကြောင့်မို့ဆရာတို့က A နဲ့ C နဲ့မှားတတ်တဲ့အခါမှာဆရာတို့ကတတိယ line ကိုပြန်ပြီးတော့သွားတာဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ correct answer ကိုဘာလို့သုံးပြရလဲဆိုရင် C လို့သုံးပြရပါတယ်။ဒါဆိုရင်ဆရာတို့နံပါတ်30ပြီးသွားပြီလို့ပြောလို့ရပါအဲ့တော့ question number 31ပါကကျတော့ ဆရာတို့ an electron move into the uniform magnetic field ဒါ electron သွားမှာ electron ဒီဘာတက်ရှိလဲဆိုလို့ရှိရင် negative charge အမှတ်ထက်ရှိသူကဆိုလို့ရှိရင်ဆရာတို့ဘယ်တဲကိုသွားမှာလဲဆိုလို့ရှိရင်ဒါ magnetic field ကိုဖြတ်အဲ့ magnetic field ဆိုလို့ရှိရင်ဘယ်လိုသွားနေတာလဲဆိုတော့သူ့ရဲ့ direction က into the plane of a page လို့ပြောထားတယ်ဆိုင်ရထဲကိုပြင်တယ်နော်အဲ့တော့ဆရာတို့ကသိထားဖို့ရန်အတွက်က magnetic field ဆိုင်ရထဲကိုပြင်တယ်ဆိုလို့ရှိရင် into page ဒါဆိုလို့ရှိရင်သူ့ရဲ့ဒီဘယ်လိုပြောမလဲဆိုလို့ရှိရင် charge ကဘာ charge လဲဆိုလို့ရှိရင် charge ဒီ electron ဖြစ်တဲ့အတွက်ကြောင့် negative charge အမှားတက်ဖြစ်ဒါဆိုရင်သူ့ပေါ်မှာတက်ရောက်တဲ့ force or deflection ကဘာဖြစ်ရမလဲဆိုရင် downward အောက်ကိုစိမ့်သွားပါလေဒါဆိုလို့ရှိရင်ဆရာတို့ကပြောမယ်ဆိုလို့ရှိရင်ဒီလိုမျိုးကြီးကိုယ်ပြီးစိမ့်သွားမယ်ဒီလိုမျိုးကြီးကိုယ်ပြီးစိမ့်သွားမယ်ဒါကြောင့်မို့ဆရာတို့ကသူ့ရဲ့ correct answer ကိုဘာလို့ဖြည့်ပေးရမလဲဆိုရင် C လို့ဖြည့်ပေးရတယ်အခေရတာဆရာတို့က negative charge မဟုတ်ဘဲနဲ့ positive charge ဆိုလို့ရှိရင်နော်ပေါ့စတစ်ချက်ဆိုလို့ရှိရင်ဘာဖြစ်သွားမလဲဆိုရင်ပေါ့စတစ်ချက်ဆိုရင်အပေါ်ကိုတက်သွားတယ်ဒါလေးတစ်ချက်ဆရာတို့သတိထားရပါလိမ့်မယ်အဲ့ဒါပြီးပြီဆိုလို့ရှိရင်ဆရာတို့ကနောက်ထပ် question နံပါတ် 32 ਆ ကြတော့ transformer အတွက်သက်ဆိုင်တဲ့ transformer အတွက်မှန်ကန်တဲ့မေးခွန်းမေးထားတယ် which statement about the transformer is correct transformer အတွက်မှန်ကန်တာက alternating current in the iron core from the primary coil to the secondary coil primary coil ရယ် secondary coil ကိုတဲ့ alternating current AC စစ်ဆေးနေတယ်မှားတယ်နော်တကယ်တမ်းကဘာလောက်တာလဲဆိုလို့ရှိရင်ဒါဒီ neural induction ညောင်းဖြစ်ပေါ်တာနော် induction ညောင်းတာလေဖြစ်ပေါ်တာဖြစ်တဲ့အတွက်ကြောင့်ဆရာတို့ကသူ့ဒီ current စီးတယ်လို့ပြောလို့မရဒီမှာဆိုရင် C ဆိုလို့ရှိရင် direct current သုံးတာတဲ့အတွက်ကြောင့်မအောင်မှားကဲဒါဆိုလို့ရှိရင်ဆရာက B နဲ့ D နဲ့နှစ်ခုစဉ်းစားရအောင်
တကယ်တမ်းကဆရာတို့က primary requirement မှာရှိတဲ့ alternating current ဟာနော် secondary requirement မှာရှိမဲ့ alternating voltage အဖြစ်နေတဲ့ induce လုပ်ပေးတယ်လို့ပြောလို့ရပါတယ်ဒါဒီတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် primary requirement ကနော်ဒီ ion core က secondary requirement နဲ့ alternating current ကို induce လုပ်တယ်လို့ပြောလို့မရပါဘူးဒါကြောင့်လို့ဆရာတို့ကအဓိက alternating voltage ကိုပဲ induce လုပ်ပြီးတဲ့ဖြစ်စဉ်ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ current as သာဒီ D လို့ဆရာတို့ဖြည့်ပြရပါလိမ့်မယ်။အဲ့ဒါပြီးပြီဆိုလို့ရှိရင်နောက်တစ်ခု how are positive and negative ion form from at that. အဲ့ဒါနေရာနေပြီးတော့ဆရာတို့ကအဖို့ဓာတ်တွေအမဓာတ်တွေဘယ်လိုမျိုးဖြစ်ပေါ်လာလဲ။တနည်းအားဖြင့် positive ion တွေ negative ion တွေဘယ်လိုမျိုးဖြစ်ပေါ်လာလဲ။ positive ion ဖြစ်ဖို့အတွက်ဆိုလို့ရှိရင်ဆရာတို့ဘာလုပ်ရမလဲဆိုရင် remove the electron.electron bound ထည့်ပေးရအဲ electron ထုတ်ပေးရတယ်เนาะ atom ကနေပြီးတော့ electron တစ်လုံးထုတ်ပေးရတယ် electron တစ်လုံးဆုံးဟိုတစ်လုံးနဲ့ပို့ပြီးတော့ထုတ်ပြီဆိုလို့ရှိရင်ဘာဖြစ်ပြီလဲဆိုတော့ positive ion ဖြစ်တယ်သို့မဟုတ် atom နဲ့ကို electron တစ်လုံးသို့မဟုတ် electron တစ်လုံးထပ်ပို့ပြီးတော့ထည့်ပေးလိုက်ပြီဆိုတော့ negative ion ဖြစ်ပြီဒါကြောင့်မို့သူ့ရဲ့ correct answer ဒီ c လို့ပြောလို့ရပါတယ် remove the electron ဆိုပြီး positive ion as an electron ဆိုလို့ရှိရင် negative ion ဒီလိုမျိုးလဲဆရာတို့မှတ်ထားလို့ရပါတယ်အဲ့တော့ question number 34မှာကကြတော့ a nucleus of element h is represented as 56 h 26เนาะဒါဆိုရင်အပေါ်ကကြတော့ mass နဲ့မှာ nucleon နဲ့မှာအောက်ကကြတော့ atomic နဲ့အဓိကကမေးထားတာကဘာမေးထားလဲဆိုလို့ရှိရင် isotope ကိုမေးထားတယ်အဲ isotope ဆိုတာဒီတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် same atomic number different nucleon number အဲ့တော့ဆရာတို့ကဘာတူအောင်ဆိုလို့ရှိရင်same atomic number atomic number တူရမယ်ဆိုတော့ atomic number တူတာ26ပဲရှိတယ်เนาะဒါကြောင့်မို့ဆရာတို့သူ့ရဲ့ correct answer ဒီ b လို့ဖြေပြရအောင်အဲ့ဒါ b ပြီဆိုလို့ရှိရင်ဆရာတို့ number 35အဲ့တော့ number 35ကိုပြောမယ်ဆိုလို့ရှိရင် number 35မှာက radio active source is placed near a detector connected to the counter လို့ပြောထားတယ်အဲ့တော့ဆရာတို့ဒီမှာ box လေးတစ်ခုရှိမယ်အဲ့ဒီ box တရားနေပြီးတော့radio active source ကနေပြီးတော့ radiation ဖတ်မယ်ဒီဘက်မှာဆရာတို့ဘာရှိနေဆိုလို့ရှိရင် detector ရှိ detector ကိုဘာနဲ့ချိန်ထားမလဲဆိုရင် counter နဲ့ချိန်ထားပေါ့နော်အဲ့တော့210 count recorded by the counter in 3 minutes ဒါဆိုလို့ရှိရင်ဆရာတို့ကဒီ counter ကအဓိက record လုပ်ပေးတာက210 count သူကဘယ်နှမိနစ်ကြာလဲဆို3 minutes ကြာအဓိကကဆရာတို့ကဒီမှာဒီကောက်ပါ minute တွေနဲ့ပေးထားတာဖြစ်တဲ့အတွက်ကြောင့်ပြောရမယ်ဆိုလို့ရှိရင် 210 ကောက်မှာဆိုလို့ရှိရင် 3 minutes ရှိမယ်ဒါဆိုရင်ဆရာတို့က10 minutes ဆိုရင်ဘယ်လောက်လဲဆိုလို့ရှိရင်သူ့ကို210ကိုပြီးပြီးတော့သုံးနဲ့စားလိုက်ဒါဆိုလို့ရှိရင်ဆရာတို့က10 minutes မှာဘယ်လောက်ရှိမလဲဆိုလို့ရှိရင် sorry 10 minutes မှာဘယ်လောက်ရှိမလဲဆိုရင် 70 ကောက်ရှိတို့တော့သူက correct count rate ကိုမေးထားတာဖြစ်တဲ့အတွက်ကြောင့်ဆရာတို့ကထည့်ထွက်ပြီဆိုရင် background count ကိုထည့်ထွက်စရာမလိုဘူးအဲ့တော့ background count rate ကိုဘာလို့ရတော့လဲနှုတ်ပေးရလို့ background count rate ဒီ20 count ပါ minute ရှိဒါကြောင့်မို့ဆရာတို့ကရလာတဲ့70ထဲကနေပြီးတော့20ကိုနှုတ်လိုက်တဲ့အတွက်ကြောင့် correct count rate ဒီဘယ်လောက်ရမလဲဆိုရင် 50 count ပါ minute ဆိုပြီးတော့ရရှိပါလို့ဒါကြောင့်မို့ဆရာတို့ကသူ့ရဲ့ correct answer ကို A လို့ပြောလို့ရပါတယ်အဲ့ဒါပြီးပြီဆိုလို့ရှိရင်ဆရာတို့ကနောက်ထပ်တစ်ပုဒ်ကကြတော့ဘာလာမယ်ဆိုရှင် 36 မှာပါဒီ background count rate measure and radiation counter is 40 count per minute and with the counter close the radioactive source the counter reading is 960 cpm ဒါဆိုလို့ရှိရင်ဆရာတို့က counter reading time ကိုထပ်ပြီးတော့ပေးထားတယ်ဒါဆိုရင် background count rate ကြီးပါနေတယ်သတိထားရအောင်မယ်ပေါ်စာဆက်ထွက်ပြီဆို background count rate ကိုအရင်ဆုံးဘာလို့ပေးရလဲနှုတ်ပေးရ960တဲ့ရနေပြီးတော့နော်ဘယ်လောက်နှုတ်မလဲဆိုရင် background count rate ဖြစ်တယ် 40 count rate နှုတ်ဒါဆိုရင်ဘယ်လောက်ရမလဲဆိုလို့ရှိရင် 920 count per minute ကိုရပထမတစ်စက် correct count rate ကိုလိုချင်တယ်ဆိုရင်မူလပေးထားတဲ့ initial count rate နဲ့ကနေဘာနှုတ်ရမလဲဆိုရင် background count rate နှုတ်အဲ့တော့ background count rate ကိုနှုတ်ပြီးတော့ဆရာတို့ဒီမှာ half life က1 half life မှာဒီဘယ်လောက် minute ရှိလဲဆိုလို့ရှိရင် 20 minute ရှိတယ်။ဒါဆိုလို့ရှိရင်ဆရာတို့က 1 hour ကြာပြီးတဲ့အခါမှာသူ့ရဲ့ counter ကဘယ်လောက်ဖတ်ပြီးပါလဲဆိုပြီးတော့ဆရာတို့နေ
ကဲဒါဆိုလို့ရှိရင်ဆရာတို့ကပြောမယ်ဆိုရင်ဒီက920 CBN ဒီ1 half life မှာဆိုရင်ဘယ်လောက်ရှိလဲအဲ့တော့ပြောမယ်ဆိုလို့ရှိရင်920ကိုတီးပြီးတော့ဆရာတို့ဘာနဲ့စာမယ်ဆိုလို့ရှိရင် half လို့ပြောတော့ဆရာတို့အရင်ဆုံးနှစ်နဲ့စာကြည့်တော့ပေါ့နော် 290 divided by 2ဒါဆိုလို့ရှိရင်ဆရာတို့ဘယ်လောက်ထွက်လဲဆိုရင် 460ဒါကဆရာတို့ 1 half လာအဲ့ဒါပြီးပြီဆိုလို့ရှိရင်ဆရာတို့ကဆက်ပြီးတော့ဘာလုပ်မလဲဆိုရင်ထပ်စဉ်းစားကြည့်အဲ့တော့ထပ်ပြီးတော့စဉ်းစားကြည့်မယ်ဆိုလို့ရှိရင်ဆရာတို့ဟိုထပ်စားအောင်မယ်ပေါ့နော်နှစ်နဲ့ထပ်စားအောင်ဒါဆိုလို့ရှိရင် 460 divided by 2 220ဒါဆိုလို့ရှိရင်ဆရာတို့က second half life ဖြစ်သွားတယ်အဲ့230ကိုတီးပြီးတော့နောက်ထပ်နှစ်နဲ့ထပ်စားဘယ်လောက်ရရမလဲဆိုလို့ရှိရင် 115ပေါ့နော်ဒါဆိုလို့ရှိရင်ဆရာတို့ half life ကဘယ်နှခုဖြစ်သွားမလဲဆိုလို့ရှိရင်3ခုဖြစ်သွားမယ်လို့ဆရာတို့ပြောလို့ရတယ်အဲအဲ့ဒီမှာဟာအဖြေထွက်သွားပြီဆိုပြီးတော့တန်းပြီးတော့ဒါအဖြေကြီးကိုယူလိုက်လို့ရလားဆိုမရသေးဘူးဘာလို့ရအောင်လဲဆိုလို့ရှိရင်ဆရာတို့ဒီရလာတဲ့ CBN ကိုပြန်ပြီးတော့မှဘာလို့ရအောင်လဲဆိုရင် background count တွေပြန်ပေါင်းပေးရပါတယ် background count တွေက40 CBNပေါင်းလိုက်တော့မှသာလေဆရာတို့ဘယ်လောက်ရမလဲဆိုရင် 155 CBN ဟန်ဆိုပြီးတော့ရပါဒါကြောင့်သူရဲ့ correct answer က C ဆရာရဲ့ဒီမှာစားသွားတာ30တောင်စားသွားတယ်ဘာလို့စားသွားတာလဲဘာလို့စားသွားတာလဲဆိုလို့ရှိရင် तू ကတနာကြီးကြာမယ်ဆိုတော့1 half life မှာဒီ20 minutes ဆိုလို့ရှိရင် 3 half life ဆိုလို့ရှိရင် 60 minutes 60 minutes ဒီ is equal to 1 hour တနာကြီးနဲ့ဘူးများပါတယ်ကဲဒါပြီးသွားရောအဲ့ဒါပြီးသွားပြီဆိုလို့ရှိရင်ဆရာတို့နောက်ထပ်တစ်ခုကကျတော့ number 27ဒါတော့လွယ်ပါလေကျေလို့ solar system and မှာဆိုလို့ရှိရင် which planet is our in our solar system ကျွန်တော်တို့ရဲ့ဒီနေအဖွဲ့အစည်းကဂျိုပါတဲ့နေတဲ့အနီးစပ်ဆုံးဂျိုကဘာလဲနေရ rest to the sun နေတဲ့အနီးဆုံးဂျိုနောက်တစ်ခါကျတော့အဲ့ဒီဂျိုရဲ့ nature တဘာဝကိုမြည်တယ်နေတဲ့အနီးဆုံးဂျိုကဆိုလို့ရှိရင် Mercury ဂျိုဖြစ်ပြီးတော့သူကဆိုလို့ရှိရင် rocky planet ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ correct answer A လို့ကျေလို့ပြောလို့ရပါတယ်နဘတ်38မှာကကျတော့A space station orbits the Earth as a distance of 7,000 km from the Earth center. So, we have to say that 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 we have toဒီဘယ်လိုပြောမလဲဆိုလို့ရှိရင် space station တကူနော်ပြောမယ်ဆိုလို့ရှိရင် space station တကူကလှည့်ပတ်အဲ့တော့ तू ਆ ဆိုလို့ရှိရင်လှည့်ပတ်နေတာလှည့်ပတ်တဲ့အခါမှာ तू ਆ ပြောမယ်ဆိုလို့ရှိရင် it makes 15 orbits ဘယ်နှဘက်ပတ်မယ်ဆိုလို့ရှိရင်15ဘက်တောင်ပတ်နော်15ဘက်တောင်ပတ်အဲ့တော့15ဘက်ပတ်တဲ့အခါမှာဒါဘယ်လိုပြောမလဲဆိုလို့ရှိရင်24နာရီ24 hour period လို့ပြောတာ24နာရီဆိုတော့တစ်ရက်เนาะတစ်ရက်မှာ15ဘက်တောင်ပတ်တယ်အဲ့တော့အဲ့လိုမျိုးပတ်တဲ့အခါမှာဆိုလို့ရှိရင်တဲ့သူက what is the speed of the space station in its orbit သူရဲ့ပတ်လမ်းမှာဒီသွားနေတဲ့ space station ရဲ့ speed ကိုမေးထားတယ်ဒါဆိုလို့ရှိရင်ဆရာတို့က orbital speed formula ဖြစ်တယ် v is equal to 2πr/d နဲ့ဒီနဲ့ဆရာတို့တွက်လို့ရပါတယ်အဲ့တော့တွက်တဲ့အခါမှာဆရာတို့တစ်ချက်သတိထားကပါသူကတိုင်းလိုက်ကန်ဆိုလို့ရှိရင်ဘယ်လောက်ဖြစ်နေလဲဆိုလို့ရှိရင်ဆရာတို့က24 hour ဖြစ်တယ် 24 hour ဖြစ်နေတဲ့အတွက်အဲ့ဒီ24နာရီဘက်မှာပတ်တာက15ပဲဖြစ်တဲ့အတွက်ကြောင့်ဆရာတို့15နဲ့အရင်ဆုံးမြောက်ပါပါ15နဲ့မြောက်ပြီးတော့မှ2 pi တန်မှုက 3.14 times r တန်မှုကကျတော့ဆရာတို့ဘယ်လောက်လဲဆိုလို့ရှိရင် 7000 အဲ့တော့ဆရာတို့ကသူ့ကိုရှင်းလိုက်မယ်ဆိုလို့ရှိရင်ဘယ်လောက်ရလဲဆိုတော့သူရဲ့ correct answer ဒီနည်းပါလားဆရာတို့အရရှိလာပါပဲဖြစ်ပါကဲဒါဆိုလို့ရှိရင်ဆရာတို့က38ပြီးပြီဆိုရင် 39 ပါနော် 39 ကကျတော့ which nuclear reaction power escape star မှာအဓိကဆွဲဖန်းအင်ပေးတာလေ nuclear reaction ကဘယ်လိုပုံစံမျိုးလဲအဓိကကဆရာတို့က hydrogen နှစ်ခုက fuse ဖြစ်တဲ့အခါနော် hydrogen နှစ်ခု fuse ဖြစ်တဲ့အခါမှာဘာဖြစ်မလဲဆိုလို့ရှိရင်ဟီလီယမ်ဖြစ်နေတဲ့ထွက်ပေါ်လာတာ။ဒါကြောင့်မလို့ဆရာတို့ကသူ့ကို
ဖြစ်မယ်ဆိုရင်သူ့ရဲ့ correct answer က D လို့ဆရာတို့ပြောပြရမယ်ကဲဒါဆိုရင်နောက်ဆုံး question မှာကျတော့ဘာလာမလဲဆိုရင် which state the life cycle of a star are list in the order that the author ပြောထားတယ်ကျဲတလုံးနဲ့ဖြစ်စေပါအဓိကဘာအရင်ဆုံးနာမလဲဆိုလို့ရှိရင်ဆရာတို့ nebula nebula တွေကနေပြီးတော့မှဒါ gravity လို့ခေါ်တဲ့ thrust ရဲ့အားကြောင့်အရင်ဆုံး protostar အစ်စ်ရောက်အဲ့ဒီတော့ဆရာတို့ကအေကိုကြည့်မယ်ဆိုရင် interstellar dust cloud ကနေပြီးတော့ stable star ကိုရောက်သွားတယ်လို့ပြောတဲ့အတွက်ကြောင့်သူကမှားတယ်။တကယ်တမ်းအရင်ဆုံးလာမှာက interstellar cloud လာမယ်။အဲ့ဒါပြီးရင် protostar လာမယ်။ protostar ပြီးတော့မှ stable star လာပြီလို့လား။အဲ့ဒါဘီမှာကြည့်မယ်ဆိုလို့ရှိရင်လည်းပဲဆရာတို့က protostar လာတာတော့ဟုတ်ပြီ။အဲ့ဒါပြီးပြီဆိုလို့ရှိရင် stable star ပြီးတော့မှ red giant အဖြစ်နေတယ်ပြောင်း။ CO ကြည့်မယ်ဆိုလို့ရှိရင်လည်းပဲ red giant ကအရင်ဆုံးမလာဘူး protostar လာမယ် protostar ပြီးတော့မှ red giant ကနေပြီးတော့မှဆီလိုပါအဖြစ်ကိုပြောင်းနေဆိုရင် white dwarf ကိုပြောင်းဒါဆိုလို့ရှိရင်ဆီရောနံပါတ် D မှာလဲကြလဲကြတော့ stable star လာတယ် stable star နေရာကနေပြီးတော့မှသူဒီဘာဖြစ်သွားမလဲဆိုလို့ရှိရင်သူ့ရဲ့ diameter ကြီးကကြီးသွားမယ် A သွားမယ် core ဖြစ်သွားမယ်နော် A သွားမယ်အဲကြတော့မှဆီရော red giant အဖြစ်နေနဲ့ပြောင်းမယ်ပြောင်းပြီးတော့မှဆီရော white dwarf အနေနဲ့ပြောင်းမှာဖြစ်တဲ့အတွက်ကြောင့်ဆီရောသူ့ရဲ့ correct answer ကိုအလုပ်တော့မယ်ဒီလိုတော့မှာဒါဆိုလို့ရှိရင်ဆရာတို့ဒီ question ကပြီးသွားပြီလို့ပြောလို့ရတယ်